အာနာဒင်းစစ်ကောင်စီကအစင်းမြစ်တိုက်ခိုက်ရေးလင်းရင်တွေကိုတရားဝင်ထုတ်ပြလာတဲ့အတွက်တိုက်ပွဲတွေအတွင်းမှာလေကြောင်းတိုက်ခိုက်မှုတွေကိုပုံမှုအသုံးပြုလာနိုင်တာကြောင့်ချိုတင်ပြင်ဆင်သင့်တယ်လို့စီဒီအန်လေးတပ်ရာရှိတွေကတန်လွင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ15ရက်နေ့မှာကြာရောက်ခဲ့တဲ့တပ်မတော်လေးရဲ့85နှစ်မြောက်အခမ်းအနားမှာတပ်တော်ဝင်တဲ့ပုံစံမျိုးနဲ့ဆွမ်းဆောင်ရည်မြင့်မားတဲ့တိုက်လေရင်တဲ့ရဟတ်ရင်တွေကိုစစ်ကောင်စီဘက်ကထုတ်ပြလာတာဖြစ်ပါတယ်။တပ်တော်ဝင်ခဲ့တဲ့တိုက်ခိုက်ရေးလေရင်ရဟတ်ရင်တွေဟာရုရှားတရုတ်နဲ့ပါကစ္စတန်နိုင်ငံထောက်လေရင်တွေပါရှိသလိုစစ်ကောင်စီလေတပ်ကထုတ်လုပ်တဲ့လေရင်တွေလည်းပါဝင်နေတာဖြစ်ပါတယ်။ရုရှားနိုင်ငံထောက်စတုထမျိုးဆက် SU-30 SNE လေရင်ဟာစစ်ကောင်စီလေတပ်အတွက်ပထမဦးဆုံးစတင်အသုံးပြုတဲ့ဗတ်စုံသုံးအကြီးစားတိုက်ခိုက်ရေးလေရင်ဖြစ်ပြီး FTC တူတောင်ဆန်လေရင်ကလည်းဗတ်စုံသုံးအပေါ်စားတိုက်ခိုက်ရေးလေရင်ဖြစ်တယ်လို့စစ်ကောင်စီဘက်ကထုတ်ပြန်ထားပါတယ်။ဒါပြင်ရဟတ်ရင်နဲ့ကြားပြတိုက်ခိုက်ရေးလေရင်တွေဖြစ်တဲ့ FD7 နဲ့ KH Blue တို့ဟာအမောင်းတင်ကြက်တိုက်လေရင်နဲ့အပေါ်စားတိုက်ခိုက်ရေးလေရင်မျိုးစားဖြစ်ပြီးဝင်ဟင်ကနေဝင်စစ်စင်တာဝင်ဟင်ကနေမြေပြင်စစ်စင်တာနဲ့အနီးကပ်လေကြောင်းပစ်ကူပေးတာတွေကိုစွမ်းဆောင်နိုင်တယ်လို့ဆိုပါတယ်။ CDN လေတပ်ဗိုလ်ကြီးစေတူအောင်ကတော့စစ်ကောင်စီတပ်မှရှိတဲ့စစ်လက်နက်တွေအားလုံးကိုတိုက်ပွဲတွေအတွင်းမှာထုတ်သုံးလာနိုင်တဲ့အတွက် EO တွေဒေသကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့စခန်းတည်ဆောက်ပုံတွေနေရာချတောင်းမှုတွေအပေါ်တံပြန်နိုင်ဖို့ကြိုတင်ပြင်ဆင်တည်တယ်လို့သုံးသပ်ထားပါတယ်။ SU-30 လိုလေယာဉ်မျိုးနဲ့ကျွန်တော်တို့ကဒီမြန်မာနိုင်ငံရဲ့ဒီဘေးဟိုဒေသတွေအားလုံးကိုနေပြည်တော်ကနေပြည်တော်မှလာပြီးတော့မှဘုံကျဲတာမျိုးတွေဆောင်ရွက်မယ်ဆိုလို့ရှိရင်ဆောင်ရွက်နိုင်တယ်ပေါ့။အဲ့ဒီအတွက်ကျွန်တော်တို့ကကြိုတင်ပြီးပြင်ဆင်ထားရမယ်။ကိုရီးယားစခန်းတည်ဆောက်ပုံ PDF တွေရဲ့စခန်းတည်ဆောက်ပုံဒီလူတွေရဲ့နေရာချထားပုံတွေကစကျွန်တော်တို့အဲ့ဒီပေါ်မှာဒီကာကွယ်အဲ့ဒီပေါ်မှာကျွန်တော်တံပြန်နိုင်မှုရန်အတွက်ဒီစဉ်းစားပြီးတော့မှဆောင်ရွက်တင်တယ်လို့ကျွန်တော်ကတော့ယူဆပါတယ်ခင်ဗျာဟုတ်ဒါပြင်တနိုင်ငံလုံးနီးပါးစစ်မျက်နှာဖွေထားရတဲ့စစ်ကောင်စီတပ်ဖွဲ့အနေနဲ့မြေပြင်တိုက်ပွဲတွေအတွင်းမှာစွမ်းဆောင်ရည်မေ့လာတဲ့အချိန်မှာလေကြောင်းပစ်ကူတွေကိုအားကိုးပြီးတုံးနေရတဲ့အတွက်တပ်ဖွဲ့ဝင်တွေအားတက်ဖို့စိတ်သက်စစ်စင်ရေးရတပ်တော်ဝင်ပုံစံနဲ့ပြသတာဖြစ်တယ်လို့လည်းဗိုလ်ကြီးစေတူအောင်ကထပ်ပြောပါတယ်။စီဒီအန်လေတပ်တက်ချက်ကြီးစေရကတော့စစ်ကောင်စီအနေနဲ့ကင်းထောက်လေယာဉ်တွေဒရုန်းတွေနဲ့လှည့်ပြီး EO တွေနဲ့ PDF တပ်ဖွဲ့တွေရဲ့ဌာနချုပ်လို့ယူဆရတဲ့စကန်တွေကိုထောက်လှမ်းတာတွေရှိနေတာကြောင့်သတိထားဖို့လည်းလိုအပ်တယ်လို့ဆိုပါတယ်။ကူဟာအဲ့လိုမဟုတ်ဘူးထစ်ကလေးဆိုလေရင်သုံးတယ်နောက်ပြီးတော့တိုက်ပွဲမရှိတဲ့လေရင်နဲ့သုံးပြီးတော့အဲ့တိုက်ပွဲမရှိဘဲနဲ့ဘုံကျဲတာအဲ့ဟာသူတို့အရင်ရှေ့ကကင်းထောက်ပြီးတော့မှရန်သူစခန်းလို့ယူဆတယ်နေရာကျဲတာသူတို့မှဆိုလေရင်အသက်တွေသူတို့ပိုဝယ်ထားလာပြီဝယ်ဝယ်ထားတဲ့အဲ့လေရင်အသက်တွေနဲ့ကျင်းစီကျွန်တော်တို့ရဲ့ဒီအရေးကြီးတဲ့ဌာနချုပ်လို့ယူဆတဲ့စခန်းတွေကသူတို့ရှိမှပြတ်မှတ်တယ်မှတ်ပုံတင်ထားပွားရေးသူတို့ထပ်ပြီးသေးချောင်းထောက်လန်းတဲ့သဘောပဲရှိတယ်အဲ့တော့အဲ့ဟာတွေကိုကျင်းစီကျဲမှာကျွန်တော်တို့အဲ့ဟာကိုသတိထားရမယ်ဒါပဲဟုတ်ကဲ့စစ်တပ်အာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်အာဏာရှင်စနစ်ကိုအမြင့်ပြတ်ချေမှုန်းဖို့ဒေသကာကွယ်ရေးလက်နက်ကိုင်တပ်ဖွဲ့တွေဟာစစ်ကောင်စီတပ်ဖွဲ့တွေနဲ့ဒီကနေ့ထိတိုက်ပွဲတွေဖြစ်ပွားနေတယ်လို့တိုင်းဒေသလက်နက်ကိုင်တပ်ဖွဲ့ EO တွေနဲ့လည်းစစ်အုပ်စုကရင်ဆိုင်တိုက်ခိုက်နေရတာဖြစ်ပါတယ်။မြေပြင်စစ်ရေးတိုက်ခိုက်မှုတွေမှာအရေးနိုင်လာနေတဲ့စစ်ကောင်စီတပ်ဟာလေကြောင်းပစ်ကူတိုက်ခိုက်မှုတွေကိုပုံမှန်အားထားအသုံးပြုနေရတဲ့အတွက်အရက်တာထိခိုက်တိုက်စုံမှုနဲ့နေအိမ်ဆောင်ထိခိုက်ပျက်စီးမှုတွေကလည်းတစ်နေ့ထက်တစ်နေ့ပုံမှန်များပြားလာခဲ့တာဖြစ်ပါတယ်။နိုင်ငံရေးလှိလာတုံးသက်သူဦးတန်းစိုးနိုင်ကတော့လေကြောင်းကိုအားပြုပြီးတိုက်ခိုက်နေရတဲ့စစ်အုပ်စုအနေနဲ့တိုက်ပွဲအခြေအနေကိုအဆုံးဖြတ်ပေးနိုင်မှာမဟုတ်တလို့အခုလိုမျိုးလင်းရင်တစ်တွေထုတ်ပြတာဟာတပ်တွင်စစ်စင်ရေးအတွက်စိတ်သက်ရေးရာမြင့်တင်ပို့တာဖြစ်တယ်လို့သုံးသပ်ပါတယ်။လေကြောင်းကိုဒီကအားပြုပြီးတုံးထားတဲ့ကိစ္စကဘာမှဟိုသူတို့အတွက်တော့နော်ထူးခြားလာစရာမရှိသလိုစစ်ပွဲရဲ့အခြေအနေကိုလည်းအဆုံးဖြတ်ပေးနိုင်တဲ့ပြောင်းလဲနိုင်တဲ့အနေထားမဟုတ်ဘူးကျွန်တော်တို့ဟိုယူဆပါတယ်တကယ်ကတော့ဒီအရာတွေထုတ်ပြတာသူ့တက်တွေကိုစိတ်ဓာတ်ရေးရာရမြင့်တင်နိုင်မှုအတွက်အသုံးချတာသာဖြစ်ပြီးတော့လက်တွေ့တိုက်ပွဲတွေမှာလေကြောင်းစစ်စင်ကြီးဟာအဆုံးဖြတ်ပေးနိုင်မြင့်စစ်စင်ကြီးမဟုတ်ဘူးလို့ကျွန်တော်တို့ယူဆတဲ့အကြောင်းကျွန်တော်သဘောထားပြောကြတယ်အမျိုးသားညီညွတ်ရေးဆိုရ UNG ယာယီတမ္မတဒူဝါလက်ရှိလာကတော့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုတံပြန်နိုင်ဖို့နိုင်ငံတကာကနေလေရင်ပြည့်လက်နက်အကူအညီတွေရရှိဖို့တောင်းဆိုထားပါတယ်မြန်မာရေးနဲ့ပတ်သက်တဲ့ဘာမား S ကိုထည့်သွင်းပြဋ္ဌာန်းခဲ့တဲ့ American ဆိုရရဲ့အမျိုးသားကာကွယ်ရေးဥပဒေ MDAA ကိုလွှတ်တော်နှစ်ရက်ကနေအတည်ပြုလိုက်ပြီးဖြစ်တဲ့အတွက်စစ်ကောင်စီကိုတော်လှန်နေတဲ့တော်လှန်ရေးရာစုတွေကတော့လေကြောင်းရန်ကာကွယ်ရေးနည်းစနစ်တွေဆက်တွေ့ရေးနည်းပညာကူညီတွေရရှိဖို့မျှော်လင့်နေကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းနိုင်ငံတော်ဝန်မှလေကြောင်းတိုက်ခိုက်မှုအကြိမ်ကြီး240နီးပါးပြုလုပ်ခဲ့ပြီးအရက်တားပြည်သူ200ကျော်ဟာလေကြောင်းတိုက်ခိုက်မှုကြောင့်တည်ဆုံးခဲ့ရတယ်လို့အမျိုးသားညီညွတ်ရေးဆိုရ UNG ကပြည်ရဲ့အော်တိုဘားလာ24ရက်နေ့မှာထုတ်ပြန်ထားပါတယ်